ဆရာကြီးမင်းသိန်ခါရဲ့စောပလင်းနေမောင်နဲ့ဖမျိုးဘိုးတူပေတန်ပမန်ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာကြီးနဲ့တက်ဆိုင်သူများထံမှခွင့်ထောင်လိုက်ပါရရှင်။ပိုင်း1ဒီနေ့တနိုင်မန္တလေးမြို့တရုတ်တန်ဘက်ရှိလွန်စွာလူစီကားလာသောရောင်တဘူးဟုအမည်တပ်ထားသည့်လက်ပိဆိုင်လေးဒီဇိုင်းသို့ထူးဆန်းသောလူနှစ်ယောက်ရောက်ရှိလာလေသည်။ရောက်သောသူမှာမြောက်ဖက်မှရောက်ရှိလာ၍ဆိုင်တွင်းသို့ဝင်ကချောင်ကြကြ၌ထိုင်လေ။ထိုသူသည်လက်ရဘက်မျက်စိအားတည်ပြအုပ်၍ကြိုးဖြင့်တိုင်းချီထားသောမျက်စိတစ်ဖက်လက်ဖြစ်ကြောင်းသိသာလာပေသည်။ထိုမျက်စိတစ်ဖက်လက်သည်ဆိုင်တွင်းရှိလူများအားယူဆိုင်ခြင်းလုံးဝမပြုဘဲလပည့်ရေဖြော်သူဘက်သို့လှဲ့ကနိုးစီနေနေတကြားနှစ်စွန်းနိုးစိမ့်လုံးဝမထည့်ပဲဖြော်ပါဟုအော်၍ပြောပြီးနောက်ဇပွဲပေါ်ရှိသတင်းစာတစ်ဆောင်ကိုကောက်ယူ၍၎င်း၏မျက်နှာကိုသတင်းစာဖြင့်ကွဲကာဖတ်၍နေလေသည်ထိုချိန်၌မှာပင်တောင်ဘက်မှလျှောက်လာသောလူတစ်ယောက်သည်ဆိုင်တွင်းသို့ဝင်လာပြီးလျှင်စောစောကလူ၏မျက်နှာချင်းဆိုင်ခုံ၌ဝင်၍ထိုင်ကလပည့်ရေဖြော်သူကအောက်ပါအတိုင်းအော်၍ပြောလိုက်လျော်သည်နိုးစီများများနိုးစိမ့်နှစ်စွန်းတကြားလုံးဝမထည့်ပဲဖြော်ပါထို့သောအော်လိုက်ခြင်းကြောင့်ဆိုင်တွင်းမှလူများသည်ဒုတိယဝင်လာသူကိုပါဂိူးဆ၍ကြည့်ရှုမိကြလေသည်ထို့သောကြည့်ရှုမိသောအခါအံ့ဩခြင်းဖြစ်ကြကုန်၏ဘယ်ကြောင့်ဆိုမူဒုတိယဝင်လာသူသည်လည်းမျက်စိတစ်ဖက်အားသေပြားဖြင့်အုပ်ကာကြိုးဖြင့်တိုင်းချီထားသောမျက်စိတစ်ဖက်လက်ဖြစ်နေသောကြောင့်ဖြစ်၏ဆိုင်တွင်းမှလူများသည်ထို့သူဦးအားကြီးကအံ့လဲအလွန်အံ့ဩ၍ရည်ချင်းစိတ်များဖြစ်ပေါ်၍နေကြလေသည်လက်ဖက်ရည်ဖြော်သမားသည်လက်ဖက်ရည်ကိုထိုငံမကန်းနှစ်ဦးစီသို့သွားရောက်ချပေးလေသည်ငံမကန်းနှစ်ဦးလည်းလာချပေးသောလက်ဖက်ရည်ကိုအယတာခံ၍တောင်းရင်တူးသောငံမကန်းကကောင်းလိုက်တယ်လက်ဖက်ရည်ဟုပြောလိုက်လေခင်ဗျားကကောင်းတယ်ဆိုလို့ပြောအောင်မပြောကြုတ်တော့အီနုံကြီးတစ်လုံးဝဲခြင်းနဲ့ဗျာဟုကြံသောငံမကန်းကပြောလေသည်ထိုကပရမငံမကန်းကဘူးမသိဘာမသိနဲ့ဒီမျိုးမှအီနုံဝဲနဲ့ပြောဝဲချင်းဝင်ခရဝဲမဗောဗျဟုပြောလိုက်လေသည်ခရဝဲဆိုလူတရိယပြောမနေ့ကကြုံမင်းမဝဲလာတဲ့ခရကကဘာပေါ်မှာဈေးကြီးဆုံးပဲဗျဟုဒုတိယငယ်မန်ကန်းကပြောလေသည်ထို့နောက်၎င်းတို့သည်တယောက်တစ်လက်ဆိုသလိုတောင်စီရေမရစကားများကိုအောက်ပါအတိုင်းဆက်လက်ပြောဆိုခဲ့ကြလေသည်ကဘာပေါ်မှာဈေးကြီးဆုံးဆိုပေမဲ့ဒီမြို့မှာတော့ညောင်ဆောင်တရဝန်နေမဲရဲတဲ့အင်ကြီးကနေသိပ်ဘူးလေဗျညာဆောင်တရဝံမေးရတဲ့အင်ကြီးမှာတော့နေဘူးချင်းဘူးလိမ့်မပေါ့ဗျာကျုပ်ကတော့ဒီကိစ္စအတွက်ရှေ့နေငါချင်းတယ်နေဘူးလို့ရှေ့နေငါချင်းလဲငါပေါ့ဗျာဒါမှယောက်ျားပီတာမှာဗျယောက်ျားမပီတာချင်းမဟုတ်ဗျာစကားပီရင်တော့ပါပြီဒါကြောင့်ကျုပ်ကတော့အသွားမတော်ရင်တလန့်ဆိုတဲ့ဇကပုံကိုသဘောကျတယ်ဗျအသွားမတော်ရင်တလန့်ကရေးမကြည့်ပါဘူးကျုပ်မကအခုသွားကြိုက်နေတယ်သွားကြိုက်တာကဘာရေးကြီးတယ်လဲဗျာမေရော်ပြန်ကအလွန်စီဆိုပဲမေရော်ပြန်ကဘလောက်ပဲစီစီပေါ့ဗျာမဲဇလီဘူးတို့ကအေးကြီးဆုံးပဲငယ်မကန်းနှစ်ဦးသည်ဤတို့လင်အတိတ်ပဲကောက်ရခက်ခဲသောပေါက်ကရ40စကားများကိုပြောဆိုကနှစ်ယောက်သားလက်ကုပ်လက်ဝါးတီး၍အော်ဟစ်ဤမောကြပြီးလင်ပျော်ရွှင်စွာထွက်ခွာသွားကြလေတော့သည်မောင်တီဟာသည်မော်တော်ကားကိုတတိကြီးစွာဖြင့်မောင်း၍နေရလေ၏ညာဖြစ်သည်ကလည်းတကြောင်မိုးသည်ထန်စွာရွာ၍နေသည်ကလည်းတကြောင်ကြောင့်ကားမရသည်မှမလွယ်ကူလာပေကတ်တရာလမ်းမှာမိုးရေများဆူ၍ရွှဲနေသောကြောင့်အယံမောင်းလင်လည်းဆလစ်ဖြစ်နိုင်ကားဘရိတ်မှာလည်းမမိတစ်ချက်မိတစ်ချက်ဖြစ်၍နေသောကြောင့်ဘရိတ်ဗန်လင်တစ်ချက်တည်းဖြင့်ဖမ်း၍မရပဲတော့ခြေဖမ်းရလေသည်ထို့ပြင်ကားမန်၌ဝိုက်ပါကိုရေတုတ်တယ်မပါသောကြောင့်ကားမန်ပေါ်သို့အဆက်မပြတ်ကြလျက်ရှိနေသောမိုးရေစက်တို့ကြောင့်ရှစ်တလန်လောက်အကွာကိုပင်ကောင်းစွာကြည့်၍မယံအောင်မှုံဝါး၍နေလေသည်ထို့ကြောင့်မောင်တီဟာသည်လက်တစ်ဖက်ကိုပြင်းထုတ်ထုတ်ကအဝိဇ္ဇုတ်တစ်ခုဖြင့်ကာမန်ကိုမကြခနာတုပ်၍ပေးနေရလေ၏ဤသို့နှင့်ပင်မောင်တီဟာသည်ဘကိုးမျိုးမရန်ကုန်ဘက်စီသို့၎င်း၏အော့စတင်ကားအဆုပ်ကလေးဖြင့်စင်စင်ရဲရဲမောင်းနေလာခဲ့ရာလက်ကူးမျိုးအလွန်ရှိတင်းချိုင်းဤသို့ရောက်ရှိလာလေတော့သည်ထို့တင်းချိုင်းမှာကားလန်တစ်ပေးတွင်ပင်ရှိ၏အုတ်ကူများမှတ်တိုင်များမြေပုံများနှင့်တင်းချိုင်းအဆက်တွင်တည်ထားသည့်လွမ်းစည်ဒီကလေးကိုပါတွေ့မြင်နိုင်ပေသည်။မောင်တီဟ၏မော်တော်ကားသည်ဆက်လက်ညံ့၏ဘော်ဒီကလည်းဆုပ်၏တကားများကလည်းခြောင်၍နေ၏ထိုင်ကုန်များမှလည်းပေါက်ပြဲ၍အတွင်းမှစပရင်များပင်ထိုးထိုးထောင်ထောင်ထွက်၍နေသည်။ဟွန်းနံမှလည်းအတန်ဝင်နေသောဘေးတော်ဝါကဲ့သို့ရှိ၏။ဟွန်းနံနှင့်ပင်မတူပေကွယ်တဲတဲရှာတာတာအတန်မျိုးဖြစ်နေသို့ရရင်မောင်တီဟာဤကား၌ကောင်းသည့်အရာတစ်ခုတော့ရှိသည်
ထိုရာကမိပင်ဖြစ်မောင်တရားဤကမိသည်ကာလနှစ်ဘဲရှိတင်းချိုင်းစီတို့ထိန်နေစွာထိုးမိလေသည်မောင်တရားသည်အုတ်ကူဖြူဖြူဖုတ်ဖွဲများမြေပုံများမှတ်တိုင်များနှင့်ရမ်းစီဒီကလေးကိုတွေ့မြင်လာရလေသည်မောင်တရားဤစိတ်၌ကုနေများမော်တော်ကပြတ်သွားရင်ဒုက္ခပါပဲဟုတွေးမိလေသည်တိုးတို့တွေးမိပြီးဆက်ကံပန်းလောက်တွေးမှာပင်၎င်းမော်တော်ကသည်ဖွတ်ချက်ဖွတ်ချက်ဖွတ်ချက်ဟုသောအတန်များဖြစ်ပေါ်လာကထိုး၍ချက်
than lean than do the boy. Jelons are dia little the more than the eat all the pyam yam me, we are done the ghetto. Lay we my pia di lado lady, the chigoni ogumian is a yoru, do we jump up here, dandy, you pibos, lady. Mount the yardy, a poor angy, a dream, my meacher go sharp way lay, nigging our tread other yin, shammy chickaligo, legusavi, lend a sammy lady to the. Gardash Poma and Regaligo, so you, Pianango Shabian, Pianito Ligule, ascended me, Sammy Piandi, took out Mounti Hadi, Gaboma, same with Sapongo Puyen, Gaboma, Gariga, let Jango Kaibina, Mounti, Maji, let Pivy, more than lead them yapi, Tom Map Puya, Gamia, the Terry, the Chaikoni, let Nini, Piahudo, Dija, Jolly, say, can they pivy, Dolly? The guy let them go, guy, be my name, lady, Toto, name, be my chip out, say, be me, me, be a little me, and come like Dinani, be me and Dora, who thought a treaty, the guy, oh, now, not people, love you, and the be, see me, who so piaka, the guy, like I'll let, like me, lady, the guy, like I'll let, the guy, don't point ye, pietole, my point ye, they be, pianny lady. Garema, many baby tiny and near came hardly. Udo a drewin, a doja, pity, toja, maldiadi, ye, we nevian lady, toto, jin, we are madapa. Di loji, danyalo, does anything jam near Maresa, maybe a mountain doara, ma gaume. Who dreamy pian a pin, auto a ye songa, sin really, Moroga sagango, quilly. Tona yammy chigo, chivy, piao dine to lego, me do ye, choza lady, do yari. Moga lejoa, Liga le yant I need the pin. Me chip, me down yammy, manage was I, chia lady. Sagan a drain do lego, doing me. Sagan a bongo, me meet who come be a tanga. Moni lego, gawa we now. Me chico, chia lady. Me chit chia yado cap, yangango, do ya lady. To now. Ga gabrita ma jepping, go pioca, bezapian to ammo ye. Piantaga, san no chia lady. The mountain, the dummy, cheaping needle, jump, gassa, ya chimpity. Moundy yardy, gassa, pongo, and jazzy, and the chap baby now, gabble do, bien, we tire lady. Toto, tie like the a chain, I be. Lagau in the county. Then a carnival, ya little dee. Moundy yardy, yellow, pure, lady, in yam, you not. Then a carnival, ya boy, ya jump, she be. Amuse the meat, oo, lane, hardy, then a carnival, net. Yours are you tell of the name your pity. Maldia say not, poke my loyal. The air talk can ya be hoot and teach up, may you little oddy. Oh, Pavavi, your motor car, count on my way. Dee, then I go naga, me me about to have thy be away who trigger. Gas a go no lie lady. Send no the near the bayonet. Maldia the a dray boy, lavian lady. Ludo the. Mau my dog can I chow sha shilling, boy chow day. Lay out shilling. Chao say mia, show ba e who you pia baby, toja, guy a dream me colo go tap, can a pin lady, toja, guy dream night, lean drink, dolly, to the lean laddy near the yana, maldiadi. Oh, Olivia! Near them ba are all lightly, doddy. Maldiadi, chow no you at that shoe, women man, dobby, mellow miale, piawe, dolly, choosing miale, you say you at a lolly, she let a day cone lady, the gong in bearing she got tie cone, at that say can make little tie you in lady, the gong in mian on island, and a car quaddy quajan it, pier lady, the gong is a bay miamale, pure pier nine eat. Machal bonded she, eh? Who, the naka quaddy quajan it, may marga, jolly, Maldi hagamu. It be the, who, as I may be at your zone, lady.
မကြောက်ပါနဲ့ရှင်ကျမနာမည်စိမ့်စိမ့်လို့ခေါ်ပါတယ်ရှင်ကကျမကိုတည်ရဲ့အောင်မင်းနေလို့လားလူပါရှင်ကျမလူအစ်စ်ပါဟုထုံမင်းကလေးကပြောလေထိုကကြားမှာပဲမောင်ဒီဟာဒီကြောက်စိမ်များပြေပြောက်ပြီးလင်ထုံမင်းမအားခြေထောက်မှဆာ၍ကြည်ဤရေစိုးလျက်ရှိသောထမင်းအောက်ပိုင်းနှင့်ခြေချောင်းတွယ်တွယ်ရှည်ရှည်ကလေးများကိုတွေ့ရလေသည်ထိုနောက်တက်ဆင့်တက်၍ကြည့်ပြန်ရရေစိုးထမင်းအောက်မှတစ်တစ်ရေရေပေါ်ထွက်နေသောပေါင်တန်ကိုတွေ့ရလေထိုမှတပန်းအထက်သို့ဆက်၍ကြည့်ပြန်ရအသေးစားဒေအိုကလေးကိုမှောက်၍ခတ်ထားသည့်အလားညီညီညာညာခုံခုံလုံးလုံးလေးဖြစ်၍နေသောကိုဝင်လေးငါလာခန့်ရှိသောဘိုက်ကလေးကိုတွေ့ရလေတော့သည်ထိုခါ၌ပေါင်တီဟာသည်ရောင်ရမ်း၍ဘိုက်ကြီးတဲ့ဟုလိုကနေအော်လိုက်လေသည်ဟုတ်ပါတယ်စိမ့်စိမ့်မှကိုဝင်ငါလာရှိပါပြီဗါလဲစိစိကိုဖာကြီးတဲ့တရဲမလို့အောင်းမေနေပြန်မိတာဟုမင်းကလေးကပြန်၍မေးလိုက်လေသည်မောင်တရားသည်ပြန်မဖြစ်ပဲထုံမိမ့်မျက်နှာမရေတရေကြည့်နေ၏မောင်တရားစိမ့်လိုက်ငါ့ကိုတတောင်လောက်ရှိရဲ့ရှာရင်းထုတ်ပြလေမလားဟုတွင်းကြည့်လိုက်ချင်းဖြစ်လေသည်ကဲလူဆိုတာယုံမီလားဟုပြောလိုက်ကဒိုမင်းကလေးကပြုံး၍ပြလေသည်မောင်ဒီရသည်စိတ်သက်သာရာရသွားလေထိုကဒိုမင်းကလေးကမကြောက်ပါနဲ့ရှင်ကျမလူအစ်စ်ပါခဲဟောဒီမှာကြည့်ဟုဆိုကမောင်ဒီရ၏လက်ကို၎င်း၏လက်ဖြင့်လှမ်း၍ခံလိုက်လေသည်အောက်မလီပြလက်အေးကြီးဟုမောင်ဒီရကအော်လိုက်လေသည်မိုးရေတွေဆူရွှဲနေတာလက်ကအေးတာပေါ့ရှင်ဟုမင်းကလေးကပြောလိုက်လေသည်ဟောင်ဒီရရင်၌တရိတ်တိတ်ခုံ၍နေဆက်ဖြစ်လေသည်။ကဲပါရှင်9နာရီထိုးကန်နေပြီရှင်။မောင်မာတော့ဒါတော်ည17နာရီလောက်မှရန်ကုန်ကိုရောက်မယ်ဟုမိန်းကလေးကပြောလိုက်မှပင်မောင်ဒီဟာလည်းရောင်ရမ်း၍ကားဂီယာကိုထိုးပြီးလင်လီပါကိုနှင်းလေ၏။ကားလည်းတရွေ့ရွေ့နှင့်ထွက်ခွာသွားလေတော့သည်။မောင်ဒီရသည်ကားကိုမောင်းရင်းဘေးမှမိန်းကလေးကိုမကြာခဏအကဲခတ်လေ၏။တနည်းအားသို့အရောက်တွင်ဖြုတ်ခနဲပြောက်သွားကောင်ပြောက်သွားလိမ့်မည်ဟုလည်းထင်၍နေလေသည်မိန်းကလေးကလည်းယခုတိုင်အောင်၎င်းပေါ်၌ဖိုက်ကြီးတဲ့တရေမဟုထင်မှတ်နေသည်မောင်ဒီဟာ၏အဖြစ်ကိုကြည်ကပြုံးမိလေတော့သည်ထို့ကြောင့်မောင်ဒီဟာယုံကြည်စီရန်အတွက်အောက်ပါတိုင်းပြောလိုက်လေတော့သည်ရှေ့ကိုကြည့်ပြီးစိတ်ချလက်ချမောင်းပါရှင်ကျမကရှင်းထင်တယ်လို့ဖိုက်ကြီးတဲ့တရေမဟုတ်ပါဘူးကဲမဟုတ်တဲ့အကြောင်းထင်ရှားအောင်ပြေးရွတ်ပြီးလိုက်လာပါမယ်မင်းကလေးသည်ဒရနာပိယိဆက်ပိယိစသည်များကိုရွတ်ဖက်လာလေသည်ထိုအခါကြမှာပင်မောင်ဒီရသည်ထိုမင်းကလေးအားလူသားစင်စင်အဖြစ်လက်ခံလိုက်လေတော့သည်ထိုသို့လက်ခံလိုက်သည်နှင့်တပြိုင်နက်တည်းမောင်ဒီရ၏ကြောက်စိတ်များသည်လွင့်စင်ပြောက်ပြဲသွားလေသည်ထိုအခါကြမှာပင်မောင်ဒီရသည်စစ်ကရက်ဘူးမှစစ်ကရက်ကိုထုတ်ကာမိညိ၍အာရပါရရှိုက်ဖွာလိုက်လေတော့သည်မင်းကလေးသည်မောင်ဒီဟာကိုကြည့်၍ရှင်အကြောက်ပြေသွားပြီလားဟုမေးလိုက်လေသည်မောင်ဒီဟာလည်းပြန်မပြောပဲပြုံး၍နေလိုက်လေသည်နာမည်ဘလို့ခေါ်ပါသလဲဟုမိန်းကလေးကမေး၏မောင်ဒီဟာလို့ခေါ်ပါတယ်ဟုမောင်ဒီဟာကပြန်၍ဖြေလေသည်တီဟာနဲ့လားတီဟာဆိုတာချင်းသေးလို့အထိပယ်ရတာလေဒီချင်းသေးကလည်းတဲ့ပြီးတရေကြောက်တတ်တာကိုဟုမိန်းကလေးကပြောလိုက်ရမောင်ဒီဟာသည်အနှဲငယ်ရှက်၍သွားလေသည်မကြောက်ဘဲနေပါမလားဗျာမိုးရေလေးတွေကလည်းတိုက်နေတယ်ရောက်နေတာကလည်းတင်းချိုင်းနာမှာအချိန်ကလည်းညာကြီးမိုးချုပ်တီကြတဲ့ခရဘာမပြောညာပြောနဲ့ကားပေါ်တက်ပြီးထိုင်နေတယ်ဒီလိုဖြစ်မျိုးကိုကြုံမပြောနဲ့တခြားသူဆိုရင်လည်းလိပ်ပြာလွင့်သွားလောက်ပါတယ်ဗျာဟူ၍မောင်ဒီဟာကအဆက်ပြေပြောလိုက်လေသည်ထိုကမိန်းကလေးကသဘောချ၍တခိခိရည်လေသည်နေစမ်းပါဦးညာကြီးတက်ကောင်မှာခင်ဗျားကလည်းမိန်းကလေးတံမဲဘယ်ကနေဘယ်လိုရောက်လာရတာတုံးဟုမောင်တီဟာကမေးလေစိမ့်စိမ့်လားစိမ့်စိမ့်ကလဲကူးမှနေပါတယ်ယောက်ျားနဲ့ရံဖြစ်ထားတယ်စိမ့်စိမ့်ယောက်ျားစိမ့်စိမ့်ကိုမောင်းချလိုက်လို့အိမ်ဖွားနေဆင်းလာတာပါလမ်းကြုံတဲ့ကားကိုတာပြီးစီးမယ်ဆိုပြီးရှောက်လာတာဟိုးနာကအကြော်တဲကလေးနားကြတော့မိုးကတိတ်ပြီးတဲတာနဲ့တဲတဲမှာဝင်ပြီးမိုးကိုယ်တဲ့အဲ့ဒီချိန်မှာရှင်ကကရှေ့ကဖြတ်မောင်းသွားတယ်စိစိကအော်ပြီးရက်ခိုင်ပါသည်ရရှင်ကမကြဘူးရှင်နာကြတော့ကားပြက်ပြီးရက်သွားတာကိုလျှက်စည်းလက်တဲ့အယောင်နဲ့လမ်းမီမြင်ရလို့စိစိကအကြော်တဲကနေထွက်လာပြီးကားစီကိုလာခဲ့တာပါဟုမိန်းကလေးကရှင်းပြလေသည်ယောက်ျားနဲ့စိတ်ဆိုးယုံနဲ့ခုလိုညာကြီးမှုချုံမှာမစင်မချင်းထွက်လာခဲ့ရသလားဗျာ
ဟူပေါင်းတီဟာကပြောလိုက်လေသည်စိတ်ဆိုးရုံဆိုးတာမဟုတ်ဘူးရှင်တယောက်နဲ့တယောက်တလားပုံလားဖြစ်ကြတာသူကစိမ့်စိမ့်ပိုက်ကိုခြေရောက်နဲ့ကန်တယ်လीဟူမင်းကလေးကပြောလေကစ်ထားပါတော့လीခင်ဗျားကဘယ်ထိလိုက်မှာလဲဟူမောင်တီဟာကမေးလေသည်ရန်ကုန်ထိလိုက်မှာပါဖြစ်နိုင်ရေကျော်ထိပို့ပေးစေချင်ပါတယ်ဟူမင်းကလေးကပြောလေသည်မောင်တီဟာဒီကောင်းကိုငိမ့်ပြလိုက်ပြီးနောက်ကားကိုဆက်လက်မောင်းနှင်ခဲ့လေသည်မော်တော်ကားမှန်ကိုလည်းအဝင်းဖြင့်မကြာခဏတောက်ရလေရှေ့မှလာသောလော်ရီကားကြီးများကိုလည်းဂရုတစိုက်ရှောင်တင်းရလေသည်ဤသို့ဖြင့်ပင်မောင်တီဟာ၏ကားစုပ်လေးသည်ထောက်ချမ်းသို့ရောက်ရှိလာလေသည်ထောက်ချမ်းသို့အရောက်၌မောင်တီဟာသည်မိန်းကလေးအားလှမ်း၍ကြည့်လိုက်လေသည်မိန်းကလေးသည်မျက်နှာမသာမယာဖြစ်နေသည်ကိုတတိပြုမိလေသည်မောင်တီဟာသည်ကားကိုမောင်းရင်မကြာခဏဆိုသလိုမိန်းကလေးအားအကဲခတ်ကြည့်လေမင်းကလေးသည်မျက်နှာကိုရှုံ့မဲ့၍နေ၏။မောင်တီးရသည်ကားကိုမောင်းရင်းမင်းကလေးကိုပုံမိုအကဲခတ်လေသည်။ထိုချိန်၌မှပင်မင်းကလေးသည်မောင်တီးရဘက်သို့ရှိုင်လဲကျလာလေတော့သည်။မောင်တီးရသည်မင်းကလေးအားစီး၍ထိန်ပင်ဘာဖြစ်တာလဲဘာဖြစ်တာလဲဟုမေးလေသည်။စီယုံကိုအမြန်ပို့ပေးပါစိတ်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 တရားတော့မယ်ခလေးပြတ်ပြီးထင်တယ်။ဟုမင်းကလေးကပြောလေသည်။မောင်တီးရသည်မင်းကလေးအားလက်တစ်ဖက်ဖြင့်မေး၍ထားကကြံတစ်ဖက်ဖြင့်တီရာရင်ကိုကန်၍ထိတ်နေရလေသည်။ခတ်တော့တာပဲ။စိတ်ယုံကိုပို့ဖို့ကလည်းအဝေးကြီးနေသေးတယ်။ဒီတော့တွင်းများတည်သွားရင်ဒုက္ခပဲ။ဒုက္ခမှဒုက္ခပဲဟု၍မောင်တီးကတွင်းမိပြန်လေသည်။ဤသို့နှင့်ပင်မင်္ဂလာတော်မရောက်မီ၌ခြံဝင်းကလေးအတွင်း၌ဆောက်လုပ်ထားသောနှစ်ထပ်အိမ်တစ်လုံးကိုကားမိအောင်ပြန်တွေ့ရလေသည်။ထို့ကြောင့်စိတ်အားတက်၍သွားလေသည်။ဘာပဲဖြစ်ဖြစ်ဒီခြံထဲဝင်ပြီးကူညီတောင်းရရင်ကောင်းမှာပဲ။ဒီလိုကူညီတောင်းတာတကယ်လို့ဒီမိမတည်သွားရင်တော့ငါသက်တာမဟုတ်ဘူးဆိုတာလက်သေးခံနိုင်မှာပေါ့နှုတ်မော်ရင်ဒီကိစ္စငါပေါ့အချောင်သက်သက်အမှုပတ်နိုင်တယ်ဟုတွေးမိလေသည်ထို့သောတွေးမိသည်နှင့်အမျှမော်တော်ကားကိုခြံဝင်းစီသို့ဥတီ၍မောင်းပြီးလင်ခြံတကားဝါး၌ရပ်လိုက်လေသည်ပြီးလင်ကားဟုံးကိုတီးလေဟွန်းတံမှာကြဲကြဲလောင်လောင်မမြည်သည်ကတကြားမုတ်တံလေတံများကဆူညံလာသည်ကတကြောင်းကြောင့်ခြံဝင်းကြဲကြီးတွင်ရှိနှစ်ထပ်အိမ်ပေါ်မှလူများသည်ကြားနိုင်ခြင်းမရှိပေတို့ကြောင့်မောင်တီးရသည်မိန်းကလေးအားခုံမော်ရင်မှေး၍ထားခဲ့ပြီးနောက်ကားပေါ်မှဆင်းကခြံတကားစီသို့သွားရောက်၍ပါဇက်မှအော်ဟစ်၍ခေါ်လေသည်ခြံဝင်းအတွင်းမှ၎င်းအိမ်ကြီးပေါ်မှ၎င်းတစုံတရာတုံ့ပြန်ခြင်းမရှိပေနောက်ဆုံးတွင်မောင်တီးရသည်ခြံတကားကလန့်ကိုလက်ဖြင့်နှာ၍ဖြုတ်ကခြံတကားကိုတွန်းဖွင့်လေ၏ထို့နောက်မော်တော်ကားစီသို့ပြန်၍လာပြီးလင်ခြံတွင်းသို့ကားကိုမောင်း၍ဝင်လေတော့၏ထို့နောက်အိမ်တကားမှကြီးစီသို့သွားရောက်ကအိမ်ရှင်တို့အင်းရှင်တို့ဟုအော်ဟစ်၍ခေါ်လေတော့သည်တအောင်းမြကြာလင်အိမ်ပေါ်ရမ်းမှလွန်စွာကြက်တည်းကင်းမဲ့လာသောအတံမျိုးဖြင့်ဘာကိစ္စလဲဘသူလဲဟု၍ပြန်၍မေးလေသည်အတံမှာလည်းပိတခြင်းမရှိပေစကားကိုတလုံးချင်းစူးစား၍ပြောနေပုံရ၏ခီးသည်ပါမိန်းကလေးတယောက်ကကလေးပြက်ချင်တယ်လို့လို့ဖြစ်နေလို့ဝင်ပြီးအကူညီတောင်းတာပါဟုမောင်တီဟာကပြောလေသည်အော်ဒီပောက်ကတော့ပြစ်ချလိုက်မယ်အဲဒီတော့နဲ့တကားဖွင့်ပြီးလူနာကိုအထဲခေါ်ခဲ့ပါဟုအတန်ဆိုးကြီးနဲ့ပြောပြီးနင်းတော်ရဲကိုပြစ်ချလိုက်လေဤမောင်တီးရသည်တော်ရဲကိုကောက်ယူပြီးနောက်အတွင်းဘက်မှခတ်ထားသောတော့ကလောက်ကြီးအားဖွင့်လိုက်ပြီးလင်းတကားကိုတွန်းလိုက်လေသည်ထို့နောက်မော်တော်ကားစီသို့ပြန်၍လာကကားတကားကိုဖွင့်၍စိမ့်စိမ့်ဆိုသောမိန်းကလေးအားပွင့်ရလေသည်မိန်းကလေးမှလုံးဝတတိလင့်မိမျောနေပြီဖြစ်၏ထမိန်တစ်ထည်လုံးမှလည်းသွေးများဖြင့်ရွှဲရွှဲဆူနေလေသည်မောင်တီးရသည်မိန်းကလေးအားပွေ၍အိမ်အောက်ထပ်သို့ဝင်သွားလေသည်ထိုခါ၌အတန်ဆိုးကြီးဖြင့်အပေါ်ကူတည်ခဲ့ဟုပြောတဲ့ကိုကြားရသည်ဖြင့်အိမ်၏အတွင်းဘက်အပေါ်ထပ်သို့တက်သောလေကားမှမိန်းကလေးကိုပွေလျက်မောင်တီးရသည်အပေါ်ထပ်သို့တက်သွားရလေသည်လေကားပေါ်သို့တက်သည့်ခါ၌လည်းစိမ့်ရွှေရွှေအနံ့ဆိုးကြီးများကိုရရှိလေလေကားမှလည်းအသုံးပြုခြင်းမရှိသဖြင့်ဖုံများထူထပ်၍နေလေသည်အပေါ်ဓာတ်သို့ရောက်သောအခါ၌ဂရင်တလုံးပြင်၍ထားလေသည်အပေါ်ဓာတ်မှကြက်သည်မရှိသောအသင်ရှင်ကုန်မျိုးမတွေ့ရပေ။မောင်တီးရသည်မိန်းကလေးအားဂရင်ပေါ်၌အလိုက်တင်တင်ထားလိုက်လေသည်။ထိုအခါဂရင်နှင့်ကက်လျက်အခန်းတွင်မှတန်ဆိုးကြီးထွက်ပေါ်လာပြန်လေသည်။အောက်ထပ်ကိုရှင်ပြီးမိဖို့ရန်မှမိဖွဲပြီးရင်နှွေးအိုးတဲ့။မောင်တီးရသည်ကြောက်ကြောက်လန့်လန့်နှင့်အောက်ထပ်သို့ဆင်းကမိဖို့ဖက်စီသို့သွား၍မိမွေ့ရလေသည်။အိုကြီးတလုံးကိုဆေး၍ရင်နွေးတရလေထို့သောရင်နွေးအိုးတည်ရင်မောင်တီအား၏စိတ်၌အောက်ပါတိုင်းတွေးမိလေတော့သည်လူကိုမမြင်ရပဲအတန်နဲ့ကြီးနဲ့စကားပြောနေတာလူမဟုတ်ရဲ့လားမကောင်းဆိုးပါများလားတဆီတည်ရဲများလားဟ
ဟုတ်ပြီငယ်ငယ်တော့ကြားဘူးတဲ့ကြက်ဆိုရမကောင်းဆိုရအမျိုးအစားတွေအဖြစ်မှာပါပဲကြက်တရားညဘက်မှာလူရောဖန်ဆင်းပြီးအိမ်နေတိုက်တွေဖန်ဆင်းပြီးသူတို့စီရောက်လာတဲ့ခီးတဲ့တွေကိုအရှင်လက်လက်ဝါးစားတတ်တဲ့ဆိုပါလားတချို့ကြက်တွေဆိုရင်ရွာကြီးတရွာလုံးတော့ဖန်ဆင်းပြီးခီးတဲ့တွေကိုလှည့်စားတတ်တဲ့ဆိုပါလားအခုလည်းကကြက်နဲ့တွေ့နေပြီစိမ့်စိမ့်ဆိုတဲ့ကောင်မလေးကိုစားပြန်စားနေမလားမသိဘူးသွားပြီးချောင်းကြည့်ဦးမှာပဲချင်းင်းဖန်တော့ကထွက်ပြေးမှာပဲမမဒီရသည်ထိုးတို့တွေ့ပြီးနောက်အင်းရှိတို့ထွက်လာခဲ့လေသည်အင်းရှိကန်းတို့ရောက်ရင်လေကားပေါ်သို့ခြေတံမကြအောင်တက်သွားပြီးလင်တဝက်တို့ရောက်တော့ကဂဒင်းစီတို့လမ်းရွေကြည့်ကမောင်ဒီရသည်ကြက်တီတီ၍သွားလေတော့သည်တွေ့မြင်တော့ချင်းရကိုကြည့်၍မောင်ဒီရသည်သွေးများခဲလူမတက်တုံလှုပ်သွားလေတော့သည်ကြောက်စိတ်ကြောင့်ဒူးများတဆက်ဆက်တုံ၍နေလေ၏တသက်နှင့်တကူဤမြကြောက်မဲ့ဖွယ်ရာကောင်းသောမြင်ခွင်းမျိုးကိုပြင်တွေ့ခဲ့ဘူးခြင်းမရှိပေတရားကြီးဟုတ်ပါပြီတရားကြီးဟိုမင်းကလေးရဲ့ဘိုက်ကိုဖောင်နေပါပြီဟုမောင်ဒီရဤစိတ်တွင်နရေရွတ်နေမိလေသည်မောင်ဒီရသည်အဘဲကြောင့်အင်းများသည့်ကြောက်လန့်တုံလုံးနေပါပြီသည်မောင်ဒီရတွေ့မြင်နေရသောအချင်းရာသည်မောင်ဒီရကဲ့သို့ကြောက်တတ်သောသူကိုမဆိုထားပြီးရဲပါပေသည်တစေတရေဆိုတာကိုမယုံဘူးဆိုသူများပင်ဤသို့တွေ့မြင်ရပါကငေတံပအောင်អော်၍ထွက်ပြေးသွားနိုင်လောက်လေသည်တတိလင့်နေသောမိန်းကလေးသည်ဂရင်ပေါ်၌ဆန့်ဆန့်ရဲ့ရန်ကြီးရှိနေလေသည်ထိုမိန်းကလေး၏ဝင်းပိုက်ကိုမိသွေးကဲ့သို့နှက်မှောင်၍တိတ်ကိုင်းကြောက်ကဲ့သို့ခြောက်ကက်ကက်နိုင်လာသောလက်နက်ဖက်ဖြင့်တစုံတစ်ယောက်သောသူကညှိ၍နေလေသည်ထိုသူအားကြည့်လိုက်ပြန်သောအခါတွင်လည်းမျက်နှာတစ်ခုလုံးသည်ပြင်ပြားကဲ့သို့ပြား၍နေ၏နှာခေါင်းဝူ၍လည်းမရှိပေ၎င်းနေရာ၌အပေါက်ကြီးတစ်ပေါက်သာရှိမျက်နှာတစ်ခုလုံးမှာလည်းမဲမောင်၍အပိတ်ပိတ်များထား၍နေလေသည်ဟောက်ပက်ပက်နိုင်လာသောမျက်လုံး၏အတွင်း၌မူတစ်ဖြက်ဖြက်အယောင်လက်လျက်ရှိသောမျက်လုံးနှလုံးကိုတွေ့ရလေသည်ဥခေါင်းမှာလည်းစပင်များမှာကျွတ်တို့ကျဲတဲနိုင်လာပေ၏စပင်တို့၏အရှိမလဲကုတ်ကြော်ကြော်လောက်သည်ရှိထိုသူ၏ပါးစပ်ကြီးမှာလည်းရွဲ၍နှကန်းများမှာလည်းပဲ့၍ကျနေလေသည်မောင်ဒီရသည်ထိုချင်းရာကိုကြည့်၍ချွေးများဆို့နေလေသည်ထိုချိန်၌ပင်ကြောက်မွက်ဖွယ်ကောင်းသောမကောင်းဆိုးရွားအတန်နဲ့ကြည့်ဖြင့်ရေနွေးမဆူသေးဘူးလားဟုအော်လိုက်လေသည်မောင်ဒီရသည်ကြက်သိန်းများထ၍သွားလေသည်ထို့နောက်တတိထား၍လေကားမှဆင်းပြီးလေမိဖို့ဖက်သို့ပြေးကရေနွေးအိုးကိုကြည့်လိုက်လေသည်မိတောင်အားကောင်းသောကြောင့်ရေနွေးအိုးကဆူနေပြီဖြစ်သည်မောင်ဒီရသည်ရေနွေးအိုးကိုယူခဲ့ပြီးနောက်အောက်မှလှမ်း၍အော်လိုက်လေသည်ရင်နှွေးရပြီဘော်ကိုယူခဲ့မောင်ဒီရလည်းရင်နှွေးအိုးကိုယူ၍ပေါ်ထက်သို့ရောက်သောအခါမကောင်းဆိုးရွားကိုမတွေ့ရတော့ပေမကောင်းဆိုးရွားကြီးသည်တစ်ဖက်ခံ၌ဝင်၍ပုန်းနေလေသည်မောင်ဒီရသည်ရင်နှွေးအိုးကိုထားခဲ့ပြီးနောက်အောက်သို့ဆင်း၍လာလေသည်ဆင်းလာသောအခါ၌လည်းကြောထဲတွင်ဆန့်ခနဲဖြစ်၍လှဲ့ကြီးလိုက်လေသည်ဤသို့နှင့်ပင်အောက်သို့ရောက်လာခဲ့လေသည်အောက်သို့ရောက်လင်းကြောက်လွန်း၍တန်ဘုတ်ဒီကာရာကိုဇောက်တိဇောက်တို့ရွတ်ဆို၍နေလေတော့သည်ဤသို့နှင့်ပင်나이ဝဲခန့်ကြသောအခါ၌အပေါ်တမမကောင်းဆိုးဝါကြီးကအပေါ်ကိုလာခဲ့ကျမ်းပင်ပေါ်ကဇလုံးကိုယူပြီးအိမ်နောက်ဘက်ကတင့်ဝင်အောင်မှတူးမြုပ်ဟုအော်လိုက်လေသည်မောင်တီရလည်းအပေါ်ရက်သို့တက်၍သွားလေသည်ကျမ်းပင်ပေါ်တွင်သွေးများနှင့်ညဉ့်ညမ်းသောအရာများပြည့်နှက်လျက်ရှိသောကျွေတုတ်တန်ဇလုံးကိုတွေ့ရလေသည်မြန်မြန်သွားမမြုပ်ဘဲဘာဖြစ်လို့ကြည့်နေရတာလဲဟုမကောင်းဆိုးပါကြီးကအော်လိုက်တဲ့ဖြင့်မောင်ဒီရလည်းကြောက်ကြောက်လန့်လန့်ဖြင့်ဇလုံးကြီးကိုကောက်ကင်လိုက်ပြီးနေအောက်ထက်သို့ဆင်း၍သွားလေတော့သည်မိဖို့ချောင်းသို့သွား၍နောက်ဘေးမှထွက်သောတကားကိုဖွင့်လိုက်လေသည်ပြီးလင်ပေါတူးတစ်လက်ကိုရှာ၍မောင်ကြီးမဲမဲမိုးတဲတဲ၌မြေကြီးကိုတူးကအညစ်အကြေးများကိုမြေမြုပ်ပြလိုက်လေသည်ထိုချိန်၌မိသည့်နေရာမှဦးလိုက်သည်မသိဆွဲဆွဲငင်ငင်နိုင်လာသောခွေးဥတန်ကိုချားရလေတော့၏အာဟုမောင်ဒီရသည်ခွေးဦးတန်းကြောင့်ကြက်သိမ်းများထကကြောက်စိမ်များဝင်၍လာသည်ဖြင့်အိမ်ဘက်စီသို့ပြေးဝင်လာလေသည်ပြီးလင်အိမ်တကားကိုချိန်ငနဲ့ပိတ်လိုက်လေ၏ထိုချိန်၌ပင်အိမ်မောရစီမှအတန်နဲ့ကြီးဖြင့်အပေါ်ကိုလာခဲ့ဟုခေါ်လိုက်လေသည်မောင်ဒီရလည်းအပေါ်ရက်စီသို့ကြောက်ကြောက်ယွန်းယွန်းဖြင့်တက်ခဲ့လေသည်အပေါ်ရက်သို့ရောက်လင်စပွဲပေါ်မှအငွေ့တစ်ထောင်ထောင်ထားလျက်ရှိသောကော်ဖီတစ်ခွက်နှင့်ဘီစကွတ်မုတ်တစ်ချို့ကိုတွေ့ရလေသည်မကောင်းဆိုးဝါးကြီးမှမူအခန်းတွင်၌ဝင်၍ပုံအောင်နေပြီဖြစ်လေသည်ချမ်းနေပြီမဟုတ်လားကော်ဖီနဲ့ဘီစကွတ်ကိုတောက်လိုက်ဆေးလေးတောက်တန့်ရင်အန်စွဲထဲမှာဆေးလေးပူရှိတယ်ဟုအတန်နဲ့ကြီးဖြင့်ပြောလိုက်လေသည်မောင်ဒီရသည်ကြောက်ကြောက်လန့်လန့်ဖြင့်ကော်ဖီပကံကိုကောက်၍ခံလိုက်ပြီးလင်
မှုတ်၍မှုတ်၍တောက်လေသည်ဝန်းတွင်သို့အပူတက်ကလေးအနှဲငယ်ဝင်၍သွားလေမောင်တီဟာသည်အနှဲငယ်ကြောက်စိတ်ပြေးသွားလေတရေရောဟုတ်မယ်မထင်ပါဘူးတရေကအခုကော်ဖီဖားတိုက်တယ်လို့မကြောက်ဘူးပေါ့ဟူ၍လည်းမောင်တီဟာသည်တွင်းမိလေသည်ထိုချိန်၌ပင်အတန်နဲ့ကြီးဖြင့်ကော်ဖီတောက်ပြီးရင်ဟိုခုံမမထိုင်လူနာတတိယရင်အဲ့ဒီစပွဲပေါ်ကစီးတပြားကိုကော်ဖီနဲ့တိုက်သိပ်ပြီးမလှုပ်ရှားစေနဲ့ဟိုမနာယီနာယီကိုကြည့်ဆေးတလုံးနဲ့တလုံးချာတနာယီချပေးစေငါအိတ်မယ်အချိန်နေထူးရင်ငါကိုအော်ပြီးနှိုးလိုက်ဟုပြောလေသည်အတန်နဲ့ကြီးဤစကားဆုံးသည်နှင့်တပြိုင်နက်တည်းတိုင်ကက်နာယီဟောင်းကြီးစီမှဒေါင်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 ဖြင့်ဆက်နှချက်တီးတီးမြည်လေတော့၏မောင်တီရသည်ထိုနာယီတန်ကြီးကိုပင်ကြောက်ရွံ့တက်ကဲသူရှိလေ၏။များမကြာမီ၌ပင်မကောင်းဆိုးဝါးကြီး၏အခမ်းမှာဟောက်တန်များထွက်၍လာလေသဖြင့်မကောင်းဆိုးဝါးတတဝါကြီးနှစ်ချိုက်စွာအိပ်ပျော်သွားပြီးဖြစ်ကြောင်းသိရလေတော့သည်။မောင်တီရလည်းပက်လက်ကလထိုင်၌ထား၍မိန်းကလေးချင်းလေးကိုစောင့်ကြည့်ရလေသည်။၄၅မိနစ်ခန့်ကြာလေမိန်းကလေးသည်ညီးတန်ကလေးများပြု၍တတိယလာလေသည်။မဆိုင်ဆိုင်တတိယလာပြီလား။တအားမလုံးနဲ့နော်။ဘာမှလည်းမကြောက်နဲ့။ကျွန်တော်အနောက်မှာရှိပါတယ်ဟုမောင်တီဟာကကြောက်ကြောက်ရွံ့ရွံ့ဖြင့်အားပေးစကားပြောလိုက်လေသည်စိမ့်စိမ့်ဘယ်ကိုရောက်နေရလဲစေယုံကိုရောက်နေရလားဟုမိန်းကလေးကမေးလိုက်လေစေယုံမဟုတ်ဘူးအင်ကြီးတိမ်ထဲကိုဟုမောင်တီဟာကပြောလိုက်လေသည်ဘယ်သူအင်ကြီးလဲမိန်းကလေးကမေးလျာအေးဟာတော့ကျုပ်လည်းမသိဘူးဟုမောင်တီဟာကအတန်တိုးတိုးဖြင့်ပြန်၍ပြောလေသည်စိမ့်စိမ့်ဘာဖြစ်တာလဲဟုမိန်းကလေးကမေးရခင်ဗျကလေးမွေးတာလေငူမောင်တီဟာကပြန်ပြေးပြော၏ကလေးပြက်တာဖြစ်မှာပါဟုမိန်းကလေးကပြောလိုက်လေရဟုတ်တယ်ဟုတ်တယ်ကလေးပြက်တာဟုမောင်တီဟာကပြန်ပြောပြီးကလေးမိန်းကလေးအားပွေတူ၍ကော်ဖီနှင်းဆေးကိုတိုက်လေသည်တနာယီမှာတစ်ခါတိုက်ရမယ်ဆိုပဲဟုမောင်တီဟာကပြောလိုက်တဲ့ဖြင့်ဘယ်သူကပြောတာလဲဟုမိန်းကလေးကမေးရမောင်တီဟာကရောင်၍ပါးစပ်မှလွှတ်ခနဲတရေကြီးကပြောတာအဲရောင်းလို့ရောင်းလို့ထောက်တကြီးကပြောတာဟုပြောလိုက်လေသည်ရှေဟာလီတို့တို့တရေကြောက်တဲ့လူပဲဟုမိန်းကလေးကပြောလိုက်လေကြောက်တာတော့မပြောနဲ့တော့ပြောခင်မကတကြာလုံးကြုတ်ဖို့ဒုက္ခပေးခဲ့တာပဲဟုမောင်တီဟာကမြည်ညိုလေသည်မိန်းကလေးလည်းမောင်တီဟာနှင့်အချီချပြောဆိုရင်းပင်ပြန်၍အိပ်ပျော်သွားပြန်လေသည်မောင်တီဟာလည်းစကားပြောဖို့မရှိတော့ပဲတကူတဲ့ကြောက်လန့်စွာနှင့်နေရလေတော့ဤတနာ ਈ ခန့်အကြာတွင်မိန်းကလေးပြန်၍နှိုးပြန်လေသည်ထိုခေါင်း၌လည်းမောင်တီဟာသည်ဆေးတလုံးတိုက်ပြန်လေတိုက်ရသောဆေးမှလည်းအင်္ဂလိပ်ဆေးနှင့်မတူပေဆင်းရွှေရွှေအနံ့ရ၍ဖျော့စီစီနိုင်လာ၏မိန်းကလေးသည်ဆေးတောက်ပြီးနောက်မှင်း၍နေပြန်လေသည်နာယီရန်သုံးချက်တည်သောခေါင်း၌အခန်းတွင်မှမကောင်းဆိုးရွားခြင်းနှိုးလာပြီးလင်ရော့ဒီစာရွက်လာပြီးယူဟုဆိုကတကားကြားမှစာရွက်တစ်ရွက်ထိုး၍ပေးလေသည်မောင်တီဟာလည်းကြောက်ကြောက်လန့်လန့်ဖြစ်ပင်စာရွက်ကိုသွားယူရလေသည်မင်းမိမတတိယပြီမဟုတ်လားပွေပြီးခေါ်သွားပြီးတော့အဲ့ဒီစာရွက်မှာပါတဲ့ဆေးတွေကိုပရစီဆိုင်မှာဝယ်ပြီးတိုက်အစားအသောက်ကိုလည်းအဲ့ဒီအတိုင်းကျွေးကဲခေါ်သွားပြီးတော့ဟုအတန်နဲ့ကြီးကပြောလိုက်လေသည်မောင်တီဟာလည်းမင်းကလေးအားပွေ၍အောက်သို့ဆင်းခဲ့ရလေသည်ရပါတယ်ရှင်ကျမဟာကျမဆင်းပြီးလျှောက်ပါမယ်ဟုမိန်းကလေးကပြောလျာမလုံနဲ့မလုံနဲ့သူပြောတာအတိုင်းလုံးမမင်းမကြဘူးလားမင်းမိန်းမကိုပွေပြီးခေါ်သွားတော့တဲ့ဟုမောင်တီဟာကပြောလိုက်လျာနိစင်စင်ကရှင့်မိန်းမမှမဟုတ်ဖဲပဲဟုမိန်းကလေးကပြောလိုက်ရမောင်တီဟာကကဲမင်းအတူခတ်တာပဲဘောကတရေအဒေါက်တာကြီးပြောတဲ့အတိုင်းပြောရတာဗျာဟုပြော၍အောက်သို့တုတ်တုတ်ဆင်းလေ၏အောက်သို့ရောက်လင်အိမ်ပြင်သို့ထွက်၍မိန်းကလေးအားမော်တော်ကားပေါ်သို့တင်ကားဆက်နိုး၍မောင်းထွက်သွားလေသည်မိန်းကလေးလည်းကောင်းစွာမကြမ်းမာသေးသည့်အလျောက်မောင်တီအား၏ပခုံးကိုမှီ၍မှိန်ကလိုက်ပါလာခဲ့လေတော့သည်နက်နက်၄နာရီထိုကနေ့တွင်ရန်ကုန်သို့ရောက်ရှိ၏မိုးမှာရွာနေဆဲဖြစ်သည်ခင်များကိုဘယ်ကိုပို့ရမှာလဲဟုမောင်တီဟာကမေးလိုက်ရရေချော်ကိုလေဟုမိန်းကလေးကပြောလေရေကြော်ကိုတိတယ်ရေကြော်ဘယ်နာကိုလဲဟုမောင်တီဟာကမေးလေရှာရမှာရှင်ပြောင်းပြောင်းပြောင်းသွားပြီလားမပြောတတ်ပါဘူးဟုမိန်းကလေးကပြောလိုက်လေရဟောဗျာဟုမောင်တီဟာမှလွတ်ခနဲ့ပြောလိုက်လေမိသည်ဟုတ်တယ်ကျမတငယ်ချင်းဝင်းနီးဆိုတာရှိရဲ့သူကလေအိန္ဒိယလူမျိုးနဲ့အိမ်အောင်ကြနေရပြောင်းမလို့လို့လည်းပြောဘူးတယ်လမ်းတော်မပြောတတ်ဘူးသွားတော့သွားတတ်ပါတယ်ဟုမိန်းကလေးကပြောလေသည်
ဟာမိုးရီကလည်းချွာနေတာမိဟာကလည်းမတိမချာနဲ့ပြီးတော့ခမရကခလေးမွေးပြီးကစားဟုမောင်စီဟာကပြောလိုက်နေရခလေးပြက်တာပါရှင့်ဟုမင်းကလေးကပြော၏ခလေးပြက်တာခလေးပြက်တော့ဟုတ်တယ်ဟုတ်တယ်ထားလိုက်ပါတော့ဗျာမနေ့ကြောင့်မှပဲသွားတာပေါ့အခုတော့ကျုပ်အိမ်ကိုလိုက်ခဲ့ပြီးတော့ဟုမောင်စီဟာကပြောလိုက်လေမင်းကလေးကကောင်းတော့ပေါ့ရှင်ကျွန်မကပြော့ရမှာခန့်နေလို့ဟုဆိုတဲ့ဖြင့်မောင်ဒီဟာလည်း၎င်းနေထိုင်ရာစပတ်လန်ယခုပောင်ဂျော်လန်စီတို့ဥတီ၍မောင်းနေသွားရလေတော့သည်မှတ်ချက်လောကနိုင်ဤတို့လင်မမျောလင့်ပဲလျက်ကြောင့်မဲ့ဖွယ်ရာများနှင့်ကြုံတွေ့ရတတ်ပေသည်အမှန်စင်စင်အားဖြင့်မောင်ဒီဟာတွေ့ခဲ့သောအင်ကြီးပေါ်မှလူကြီးမှတရေကြီးမဟုတ်ပေစိတ်ကောင်းနှလုံးကောင်းရှိသောလူကြီးတူသားလင်ဖြစ်သည်ထိုလူကြီးသည်မိတို့သောလူကြီးဖြစ်သည်ကိုဤဝိထုတဏှာ၌ရှင်းလင်းစွာသိရပေအံ့။ဇာယေတု။သူကြတော့လေမောင်တီးရောင်နည်းနည်းတောင်ချီကျူးခြင်းသည်။သူပြစ်မသွားဘူးနော်။ပြစ်သွားရင်လည်းရတယ်တကယ်ဆိုလို့ရှိရင်။ဟွကြောက်ကြောက်နေတော့ဆက်ပြီးတော့လှုပ်ပေးသားပဲ။ဟွ။ဤကားစကားချက်။နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့တာပါ